ောက်ထိုင်ငါမလို့မရှိစမရှောင်ရဲ့လေအင်းသက်တောင်ခဲနေတဲ့အသေးကောင်းတို့ရရကိုဦးတစ်ခါပြုပြီးတောင်းတင်ကိုဖြတ်မေးတတ်အောင်မဲ့တွေ့ငါမှညာတဲ့ညက်ချက်အလိမ့်လိမ့်တဲ့ဖို့နေပဲရှောင်ရဲ့မလို့ပဲရှောင်ရဲ့မလို့စိတ်ချာရှာမှလည်းမျိုးစိတ်ချလာခဲ့တဲ့ကြားတဲ့ကမျက်ရည်ရိုးစိတ်ချလာခဲ့ဘလို့ချိန်ချမှအငိုတိတ်ရမှလည်းနေကိုချုံမေးရှာသွားခဲ့တော့ပဲချစ်တယ်ပြောပြောတိုင်းမှာတာနေတော့ခေါ်ကြတာပဲအသေးစားစားလိုက်ပါလားချက်လိုက်တာကမှခံတာသေးတယ်အခုတော့အသေးကဖတ်လိုက်ပါရှာတခါကညာသားဆိုင်လေးမှာငါထိုင်ဆွေးရမလားဖိပိုင်မေးရမလားမသိနိုင်သေးပါလားရှုံးတူကြည့်နိုင်သေးရဲ့လားဒီတိုင်းတယောက်ထိုင်နေရမှာကိုတိလိုက်ရှိနိုင်သေးရဲ့လားမြေပြင်ချက်ကလည်းဝေဟင်ထွက်ရှင်ရှင်တက်သွားတဲ့နေဝေရကိုချစ်ရရှင်နဲ့တဆင်းချက်ညာလို့မဆုံးဘူးဒါနဲ့မသိတာပဲကောင်းတယ်မြေပါချင်းကြည့်တာနဲ့နေလို့ရှင်နဲ့ရှုံးတူဖြစ်စီwa de ma ne ta ya de so yin na si da be ဘာတန်နိုင်မှလည်းကကြောက်ခိုက်ချက်ပဲစမ်းတိုက်ထားတဲ့နှခမ်းလိုက်နှိုင်းချိုက်နေနှမ်းလိုက်ပါလေ